သူသိလာတာဘိုးချုပ်ကကောင်းသောစကားတွေပြောပါတယ်ကောင်းတာတွေကိုလုပ်ပါတော့ပါကြထားတယ်ဘိုးချုပ်ပြောင်းသွားတော့အောက်ရှေ့ရလူတွေကဘိုးချုပ်ပြောရင်ဘိုးချုပ်နောက်ကိုလိုက်ပါတယ်ကျွန်တော်တို့ပြောပါတယ်